Automotive online training မှာကြိုဆိုလိုက်ပါတယ်မိတ်ဆွေတို့ကိုဒီဗီဒီယိုဖိုင်လေးမှာဘုဒ္ဓရာပြည့်မျှဝေပေးချင်တာကတော့ကားတာယာတွေနဲ့ queue site တဲ့အချက်တွေကိုမိတ်ဆွေတို့ကိုဘုဒ္ဓရာပြည့်မျှဝေပေးချင်တာပဲဖြစ်ပါတယ်ကားတစ်စီးမှာကတော့တာယာကအရန်အရေးပါတဲ့အစိတ်ပိုင်းပဲဖြစ်ပါတယ်ကားတာယာကြောင့်ကား accident ဖြစ်နိုင်တာပဲဖြစ်ပါတယ်ဒါကြောင့်ကားတာယာတွေကိုအထူး queue site ပေးရမှာပဲဖြစ်ပါတယ်ဒီဗီဒီယိုဖိုင်လေးမှာကတော့ကားတာယာနဲ့ပတ်သက်ပြီးတော့ queue site တဲ့အချက်တွေကိုအသေးစိတ်ရှင်းပြပေးချင်တာပဲဖြစ်ပါတယ်ဒါကတော့ကားတာယာတွေကို queue site ထားတဲ့အချက်တွေပဲဖြစ်ပါတယ်နံပါတ်1တာယာရဲ့လေပေါင်တွေကိုစစ်ဆေးမယ်နံပါတ်2တာယာရဲ့ထုတ်လုပ်တဲ့ခုနှစ်ကိုစစ်ဆေးမယ်နံပါတ်3တာယာပန်းခုတ်စားမှုတွေကိုစစ်ဆေးမယ်နံပါတ်4တာယာပန်းအနက်တွေကိုစစ်ဆေးမယ်နံပါတ်5တာယာ alignment တာယာဘန်းလန်းတွေကိုစစ်ဆေးမယ်နံပါတ်6တာယာတွေကိုတေချာရွေးချယ်ပေးရမှာပဲဖြစ်ပါတယ်ဒီချက်တွေကတော့ကားရဲ့တာယာတွေမှာသတိထားသင့်တဲ့အချက်တွေပဲဖြစ်ပါတယ်ဒါဆိုရင်တစ်ခုချင်းစီကိုအသေးစိတ်လေ့လာကြည့်ကြရအောင်နံပါတ်1ကတော့တာယာလေပေါင်ချိန်ချင်းပဲဖြစ်ပါတယ်ကားတာယာရဲ့လေပေါင်တွေကလည်းသတ်မှတ်ထားတဲ့လေပေါင်တွေရှိတင်တာပဲဖြစ်ပါတယ်ကားစီးနဲ့စီးကတော့သူ့ရဲ့လေပေါင်တွေကမတူညီနိုင်ပါဘူးကားတာယာတွေရဲ့လေပေါင်တွေကိုကားရဲ့ driver side ကတကားပေါင်မှာဖော်ပြပေးထားတာပဲဖြစ်ပါတယ်ဒါကတော့ကားတကားပေါင်မှာကားရဲ့လေပေါင်တွေကိုဖော်ပြပေးထားတဲ့စတစ်ကာပဲဖြစ်ပါတယ်တာယာအရွယ်အစားတွေထိုးရမယ့်လေပေါင်တွေကိုအသေးစိတ်ရေးထားတာပဲဖြစ်ပါတယ်ဒီတာယာကတော့235-55R19 တာယာပဲဖြစ်ပါတယ်ရှေ့တာယာပဲဖြစ်ပါတယ်ရှေ့တာယာရဲ့လေပေါင်က230 kPa 33 psi ပဲဖြစ်ပါတယ်နောက်တာယာကလည်းတူတူပဲဖြစ်ပါတယ်လေပေါင်ကလည်းတူတူပဲဖြစ်ပါတယ်တချို့ရဲ့ကားဒီမှာကတော့ရှေ့တာယာရဲ့လေပေါင်နဲ့နောက်တာယာရဲ့လေပေါင်ကမတူပါဘူးသတ်မှတ်ထားတဲ့အတိုင်းထိုးပေးရမှာပဲဖြစ်ပါတယ်ဒါကတော့ spare တာယာပဲဖြစ်ပါတယ်တီနဲ့ဖော်ပြထားတာဖြစ်တဲ့အတွက် spare တာယာပါspare တာယာကိုတော့420 kPa 60 psi ထိုးပေးရမှာပဲဖြစ်ပါတယ်ကားမှာအသုံးပြုတဲ့တာယာရဲ့အရွယ်အစားတွေတာယာရဲ့လေပေါင်တွေကိုကားရဲ့တကားပေါင်မှာအသေးစိတ်ရေးထားတာဖြစ်တဲ့အတွက်ကိုကားတာယာရဲ့တက်တန်းကိုရှည်စေခြင်းနဲ့ဆိုရင်တာယာလေပေါင်ကိုကားတကားပေါင်မှာကြည့်ပြီးတော့တေချာချိန်ညှိပေးရမှာပဲဖြစ်ပါတယ်နံပါတ်2ကတော့တာယာတွေကိုရွေးချယ်တဲ့အခါမှာတာယာရဲ့ထုတ်လုပ်တဲ့ခုနှစ်ကိုလည်းသတိထားပေးရမှာပဲဖြစ်ပါတယ်တာယာရဲ့ဘေးမှာဆိုရင်ထုတ်လုပ်တဲ့ခုနှစ်ကိုဒီလိုပုံစံမျိုးစလုံးအကြွလေးနဲ့ရေးထားတာပဲဖြစ်ပါတယ်ဒါကတော့50 18လို့ရေးထားတာပဲဖြစ်ပါတယ်50ဆိုတာကတော့ထုတ်လုပ်တဲ့ရသက်တစ်ပတ်ပဲဖြစ်ပါတယ်18ဆိုတာကတော့ထုတ်လုပ်တဲ့ခုနှစ်ပဲဖြစ်ပါတယ်ဒါကြောင့်မို့ဒီတာယာက2018ခုနှစ်ထဲမှာထုတ်ထားတာပဲဖြစ်ပါတယ်50ဖြစ်တဲ့အတွက်ကိုအကြမ်းမြင့်17လပိုင်းလောက်မှာထုတ်ထားတဲ့တာယာပဲဖြစ်ပါတယ်ဒီတာယာဆိုရင်လည်း4938လို့ရေးထားတာပဲဖြစ်ပါတယ်4938ဖြစ်တဲ့အတွက်ကို48ပတ်မြောက်38ဖြစ်တဲ့အတွက်2008ပဲဖြစ်ပါတယ်ဒါကြောင့်မို့ဒီတာယာက2008ခုနှစ်ထဲမှာထုတ်ထားတဲ့တာယာပဲဖြစ်ပါတယ်49ဆိုတာကတော့ရသက်တစ်ပတ်ပဲဖြစ်ပါတယ်တလမှာအကြမ်းမြင့်4ပတ်ရှိတဲ့အတွက်ကို49ကို4နဲ့စားလိုက်မယ်ဆိုရင်တော့ထုတ်လုပ်တဲ့လကိုရရှိမှာပဲဖြစ်ပါတယ်ဒီလိုပုံစံမျိုးနဲ့ကားတာယာတွေရဲ့ထုတ်လုပ်တဲ့ခုနှစ်ကိုလည်းကြည့်ရှုနိုင်မှာပဲဖြစ်ပါတယ်အကြမ်းမြင့်တာယာတွေရဲ့တက်တန်းကို6နှစ်ပေးတာပဲဖြစ်ပါတယ်ဒါကြောင့်မို့မိတ်ဆွေတို့ရဲ့ကားတာယာမှာဘယ်နှခုနှစ်ထုတ်လုပ်ထားလဲဆိုတာကိုစစ်ဆေးပြီးတော့တာယာတွေဒိတ်လွန်နေတယ်ဆိုရင်တော့အသေးလေးပေးရမှာပဲဖြစ်ပါတယ်တာယာတွေကတော့ပန်းတွေကတော့ကောင်းသေးတယ်တာယာကတော့ဘာမှပြဿနာမရှိသေးဘူးဆိုပေမဲ့လည်းသတ်မှတ်ထားတဲ့ခုနှစ်ထက်ကျော်သွားတဲ့အခါမှာတာယာတွေကပွင့်ထွက်နိုင်တာပဲဖြစ်ပါတယ်တာယာသားတွေကဆွေးမဲ့အတွင်းထဲမှာရှိနေတဲ့အစိတ်ပိုင်းတွေကလည်းဆွေးမဲ့အဲဒီခါမှာ high speed နဲ့မောင်းတဲ့အခါမှာတာယာတွေပွင့်ထွက်နိုင်တာပဲဖြစ်ပါတယ်ဒါကြောင့်မို့တာယာတွေရဲ့ထုတ်လုပ်တဲ့ခုနှစ်တွေကိုလည်းတေချာစစ်ဆေးပေးသင့်တာပဲဖြစ်ပါတယ်နံပါတ်3ချက်ကတော့တာယာပန်းခုတ်စားမှုပဲဖြစ်ပါတယ် thread wear pattern တွေပဲဖြစ်ပါတယ်တာယာတွေကလည်းအကြောင်းမျိုးမျိုးကြောင့်တာယာပန်းတွေကခုတ်စားနိုင်တာပဲဖြစ်ပါတယ်ဥမာအနေနဲ့ကားလိုင်းမင်းမညီတာတွေတာယာလေးပေါင်နေတာတွေကြောင့်လည်းတာယာပန်းတွေခုတ်စားမှုဖြစ်စီမှာပဲဖြစ်ပါတယ်ဒါကတော့တာယာပန်းတွေခုတ်စားတဲ့အနေအထားတွေပဲဖြစ်ပါတယ်ဒါကတော့ alignment ပြဿနာပဲဖြစ်ပါတယ်ဒါကလည်း alignment ပြဿနာပဲဖြစ်ပါတယ်ဒီအနေအထားကတော့ over inflation ဖြစ်တဲ့အတွက်ကိုတာယာကလီထိုးထားတာများထားတဲ့အနေအထားပဲဖြစ်ပါတယ်လီပေါင်များနေတာပါလီပေါင်များနေတဲ့အတွက်ကိုတာယာရဲ့အလေကစားသွားတာပဲဖြစ်ပါတယ်ဒီအနေအထားကတော့လီပေါင်နည်းနေတဲ့အနေအထားပဲဖြစ်ပါတယ်လီပေါင်နည်းနေရဆိုရင်တော့ဘေးပခုံးသားတွေကိုစားစီမှာပဲဖြစ်ပါတယ်ဒီအနေအထားကတော့ဘယ်လက်မညီတာပဲဖြစ်ပါတယ်ဘယ်လက်မညီတဲ့အခါမှာဒီလိုပုံစံမျိုးခုတ်စားကုန်မှာပဲဖြစ်ပါတယ်ဒါကြောင့်မို့တာယာရဲ့လေပေါင်ကလည်းတေချာစစ်ဆေးပေးတဲ့နဲ့ဒါအပြင်တာယာရဲ့ဘယ်လက်နေဝီဘလန်တွေကိုလည်းတေချာစစ်ဆေးပေးတဲ့တာပဲဖြစ်ပါတယ်ဒါကြောင့်မိတ်ဆွေတို့အနေနဲ့ခရီးမထွက်ခင်မှာကားကို alignment ချိန်တဲ့တာပဲဖြစ်ပါတယ်နံပါတ်4ကတော့တာယာပန်းရဲ့အနက်တွေပဲဖြစ်ပါတယ်
ကားတာယာရဲ့ပန်းတွေကလည်းသတ်မှတ်ထားတဲ့အနက်တွေရှိဖို့လိုအပ်ပါတယ်ကားတာယာရဲ့ပန်းအနက်ကိုဒီလိုပုံစံမျိုး3ကန်ပုံစံမျိုးလေးနဲ့ဖော်ပြတာပဲဖြစ်ပါတယ်တချို့ရဲ့တာယာတွေမှာဆိုရင် TWI ဆိုပြီးတော့ဖော်ပြတာပဲဖြစ်ပါတယ် TWI ဆိုတာကတော့ thread wear indicator ပဲဖြစ်ပါတယ်တချို့ရဲ့ကားတွေမှာဆိုရင်တော့ဒီလိုပုံစံမျိုးဖော်ပြတယ်3ကန်နဲ့ TWI ဆိုပြီးတော့ရေးထားတာပဲဖြစ်ပါတယ်ဒီနေရာလေးမှာရှာကြည့်လိုက်မယ်ဆိုရင်ဒီလိုပုံစံမျိုးလေးမြောင်းလေးတွေကိုတွေ့ရမှာပဲဖြစ်ပါတယ်ဒါတွေကို wear bar လို့ခေါ်တာပဲဖြစ်ပါတယ်ဒီတူလေးကတော့ 1.6 mm ရှိတာပဲဖြစ်ပါတယ်ကားတာယာရဲ့ပန်းကခုတ်ဆာလာတဲ့အခါမှာဖြည်းဖြည်းချင်းပါသွားမယ်ပါသွားပြီးတော့ဒီမြောင်းလေးပေါ်လာတဲ့အခါမှာတာယာကိုအသေးလဲလဲပေးတင်တာပဲဖြစ်ပါတယ်ဒီမြောင်းရဲ့အတူကတော့ 1.6 mm ရှိတာပဲဖြစ်ပါတယ်တာယာရဲ့အနက်ကိုတိုင်းကြည့်လိုက်မယ် 1.6 mm ပဲကျန်တယ်ဆိုလို့ရှိရင်လည်းတာယာတွေကိုလဲပေးရမှာပဲဖြစ်ပါတယ်တချို့ကတော့ဒီပန်းတွေကုံအောင်မောင်းတာပဲဖြစ်ပါတယ်ဒါကတော့အန်ဒီရများပါတယ်ဘရိတ်ဖန်တဲ့အခါမှာစလစ်ဖြစ်တာတွေကားကရွတ်တိုက်ဆွဲပြီးတော့ဘရိတ်မမီတဲ့ပြဿနာတွေကိုကြုံတွေ့နိုင်တာပဲဖြစ်ပါတယ်ဒါကြောင့်မို့ကားတာယာရဲ့ပန်းတွေကလည်းသတ်မှတ်ထားတဲ့ 1.6 mm အောက်ကျသွားတယ်ဆိုရင်အသစ်လဲလဲပေးတင်တာပဲဖြစ်ပါတယ်ဒါကတော့တာယာပန်းအနက်ကိုတိုင်းတာစစ်ဆေးနေတာပဲဖြစ်ပါတယ်မိတ်ဆွေတို့ကိုရှင်းပြခဲ့သလိုပဲ 1.6 mm အောက်ကိုကျသွားတယ်ဆိုရင်တော့တာယာကိုအသေးလဲလဲပေးရမှာပဲဖြစ်ပါတယ်ဒီလိုမျိုးတိုင်းတာတဲ့အခါမှာလည်းအနည်းဆုံးတန်ဖိုးကိုယူရမှာပဲဖြစ်ပါတယ်ခါလေးကြရင်ကားတာယာရဲ့ပန်းတွေကခုတ်စားတာမညီတာကြောင့်လည်းတချို့နေရာတွေကတော့တာယာပန်းတွေအများကြီးကျန်တယ်တချို့နေရာကတော့ခုတ်စားထားတဲ့အတွက်တာယာပန်းအနက်ကနည်းနည်းလေးကျန်မှာပဲဖြစ်ပါတယ်ဒါဆိုလို့ရှိရင်လည်းနည်းတဲ့နေရာကိုယူမယ်သတ်မှတ်ချက်ဖြစ်တဲ့ 1.6 mm အောက်ကျနေတယ်ဆိုရင်တာယာကိုလဲလဲပေးရမှာပဲဖြစ်ပါတယ်နံပါတ်5ကတော့တာယာ alignment လို့ခေါ်တဲ့တာယာ balance ကိုချိန်ပေးရမှာပဲဖြစ်ပါတယ်ကားတာယာတွေကထုတ်လုပ်တဲ့အခါမှာထုတ်လုပ်တဲ့အားနည်းချက်ကြောင့်လည်းဖြစ်နိုင်ပါတယ်ဒါမှမဟုတ်ရင်ကားမှာအသုံးပြုထားတဲ့အားနည်းချက်ကြောင့်လည်းဖြစ်နိုင်ပါတယ်တာယာတွေကဘယ်လန်းမညီတဲ့ပြဿနာတွေဘယ်လန်းအောက်တဲ့ပြဿနာတွေကိုကြုံတွေ့နိုင်တာပဲဖြစ်ပါတယ်ဒါကြောင့်မို့ကားတာယာတွေကိုအသစ်လဲတာပဲဖြစ်ဖြစ် high speed မှာ steering တုံနေတာပဲဖြစ်ဖြစ်ကားတာယာရဲ့ဘယ်လန်းကိုလည်းစစ်ဆေးပေးတင်တာပဲဖြစ်ပါတယ်ဒါကတော့ကားတာယာမှာခဲသီးရိုက်ထားတာပဲဖြစ်ပါတယ်ခဲသီးဆွဲထားတာပဲဖြစ်ပါတယ်တာယာဘယ်လန်းချိန်တဲ့အခါမှာဘယ်လန်းမညီဘူးဆိုရင်ဒီလိုပုံစံမျိုးခဲသီးကိုချိန်ပေးရမှာပဲဖြစ်ပါတယ်ဒါကတော့တန်ခွေဒီမှာတော့ခဲသီးကဒီလိုပုံစံမျိုးရိုက်တယ်အလွိုင်းခွေဒီမှာဆိုရင်တော့ဒီလိုပုံစံမျိုးခဲသီးကကတ်ပေးရတာပဲဖြစ်ပါတယ်ဒါကတော့တာယာကိုဘယ်လန်းချိန်ပြီးတော့လိုအပ်တယ်ဆိုရင်တော့ဒီလိုပုံစံမျိုးခဲသီးတွေကိုဆွဲပေးရမှာပဲဖြစ်ပါတယ်နောက်တစ်ချက်အနေနဲ့ကတော့ကားရဲ့တာယာတွေမှာသတ်မှတ်ထားတဲ့ direction လို့ခေါ်တဲ့ rotation တွေရှိပါတယ်သူ့ရဲ့အလှည့်အတိုင်းကိုလည်းတက်ဆင်ပေးရမှာပဲဖြစ်ပါတယ်ဒီရဲ့ direction ကိုပြောင်းပြန်တက်ပြီးတဲ့အခါမှာတာယာပန်းတွေခုတ်စားတဲ့ပြဿနာတွေစလစ်ဖြစ်တဲ့ပြဿနာတွေကိုကြုံတွေ့နိုင်တာပဲဖြစ်ပါတယ်ကားကရေထဲကိုဖြတ်မောင်းတဲ့အခါမှာစလစ်ဖြစ်တဲ့ပြဿနာတွေကိုကြုံတွေ့နိုင်တာပဲဖြစ်ပါတယ်ဒါကြောင့်မို့ကားတာယာရဲ့ဘေးမှာဖော်ပြထားတဲ့ rotation တွေကိုလည်းတေချာ view site ပေးတင်တာပဲဖြစ်ပါတယ်တချို့ရဲ့ကားတာယာတွေမှာကတော့ဒီလိုပုံစံမျိုး direction တွေမပါပါဘူးဒါဆိုရင်တော့ပြဿနာမရှိပါဘူးဒါအပြင်ကားတာယာရဲ့အသက်မှာဒီလိုပုံစံမျိုးအနီဆက်နဲ့အဝါဆက်တွေကိုလည်းဖော်ပြပေးထားတာပဲဖြစ်ပါတယ်အနီဆက်ကတော့ကားတာယာရဲ့အတွင်းထဲမှာရှိတဲ့ diameter ကအကျယ်ဆုံးနေရာပဲဖြစ်ပါတယ်။ကျယ်ဆုံးဆိုတာကတော့သူ့ရဲ့တာယာကနည်းနည်းလေးအဝင်းကနည်းနည်းလေးကျယ်နေတဲ့အခြေအနေပဲဖြစ်ပါတယ်။ဒီလိုပုံစံမျိုးအဝါဆက်နဲ့ဖော်ပြထားတာကတော့ဒီနေရာကအပေါ်ဆုံးနေရာပဲဖြစ်ပါတယ်။တာယာတွေထုတ်လုပ်မှုရဲ့အားနည်းချက်ကြောင့်ကားတာယာရဲ့ဘလန်ကလည်းအနည်းငယ်အောက်ပါတယ်။ဒီနေရာလေးကတော့ကားတာယာရဲ့အပေါ်ဆုံးနေရာပဲဖြစ်ပါတယ်။ဒါကြောင့်မို့ကားတာယာတွေကိုဂွေမာတက်ဆင်တဲ့အခါမှာအဝါဆက်နဲ့ဘားတိုင်တွေကိုတည့်ပေးရမှာပဲဖြစ်ပါတယ်။ဘာကြောင့်လဲဆိုတော့ကားရဲ့ဂွေကဒီနေရာလေးကအလေးဆုံးနေရာပဲဖြစ်ပါတယ်။ဒါကြောင့်မို့တာယာဂွေရဲ့အလေးဆုံးနေရာနဲ့တာယာရဲ့အပေါ်ဆုံးနေရာဖြစ်တဲ့အဝါဆက်ကိုတည့်ပြီးတော့တက်ဆင်ပေးရမှာပဲဖြစ်ပါတယ်။ချို့ရဲ့တာယာဂွေဒီမှာဆိုရင်ဒီအနီဆက်တက်ရမယ့်နေရာရှိပါတယ်။ဒီလိုပုံစံမျိုးအဝါဆက်နဲ့ဘားတိုင်တွေကိုတည့်ပြီးတက်လိုက်တဲ့အခါမှာတာယာဘဲလန်းကလည်းအကောင်းဆုံးအနေထားကိုရရှိမှာပဲဖြစ်ပါတယ်။ဒါပေမဲ့တာယာတွေကိုလဲတဲ့အခါမှာတာယာဘဲလန်းကိုတော့ချိန်သင့်တာပဲဖြစ်ပါတယ်။နံပါတ်6ကတော့တာယာရွေးချယ်မှုပဲဖြစ်ပါတယ်။မိတ်ဆွေအသုံးပြုတဲ့လမ်းကနှင်းနေထူထပ်နေတဲ့လမ်းလားရေခဲတွေရှိနေတဲ့လမ်းလားဒါမှမဟုတ်ရင်ရွှွန့်နုံတွေရှိနေတဲ့လမ်းလားဒါမှမဟုတ်ရင်ကျန်းတဲ့လမ်းတွေလားအဲ့ဒီပေါ်မူတည်ပြီးတော့ကားတာယာကိုလည်းရွေးချယ်ပေးရမှာပဲဖြစ်ပါတယ်ဒါကတော့နှင်းတော်ထူထပ်နေတဲ့နေရာမှာမောင်းတဲ့တာယာပဲဖြစ်ပါတယ်စနိုးတာယာပဲဖြစ်ပါတယ်ဒီလိုပုံစံမျိုးနှင်းနေထူထပ်နေတဲ့နေရာဒါမှမဟုတ်ရင်ရေခဲတွေရှိနေတဲ့နေရာမှာဆိုရင်တော့စနိုးတာယာကိုအသုံးပြုပေးရမှာပဲဖြစ်ပါတယ်ဒါမှသာစလစ်မဖြစ်မှာပဲဖြစ်ပါတယ်တကယ်လို့ဒီနေရာမှာရိုးရိုးတာယာကိုအသုံးပြုမိတယ်ဆိုရင်တာယာကလည်းမာဆက်ဆက်ကြီးဖြစ်သွားမယ်ကားကလည်းခုန်နေမယ်ဒါအပြင်စလစ်ဖြစ်တဲ့ပြဿနာတွေကိုလည်းကြုံတွေ့နိုင်တာပဲဖြစ်ပါတယ်နှင်းတော်ထဲမှာမောင်းမယ်ဆိုရင်တော့စနိုးတာယာကိုအသုံးပြုသင့်တာပဲဖြစ်ပါတယ်စနိုးတာယာတွေကတော့နှင်းတော်ထဲမှာမာကျောမှုကိုကာကွယ်ပေးတာပဲဖြစ်ပါတယ်ဒါကြောင့်မို့ကားကညင်ညောင်းနေမှာပဲဖြစ်ပါတယ်
ဒါကတော့ snow tire ပဲဖြစ်ပါတယ် snow tire ရဲ့ပန်းမှာဆိုလို့ရှိရင်တော့ဒီလိုပုံစံမျိုး line လေးတွေကိုတွေ့ရမှာပဲဖြစ်ပါတယ်ဒီလို line လေးတွေကတော့နှင်းခဲထဲမှာမောင်းတဲ့အခါမှာစလစ်မဖြစ်အောင်လှုပ်ဆောင်ပေးတာပဲဖြစ်ပါတယ်ဒါပေမဲ့ဒီ tire ရဲ့အားနည်းချက်ကတော့ပူပိုင်းဒေတာမှာအသုံးမပြုသင့်ပါဘူးပူပိုင်းဒေတာမှာအသုံးပြုတယ်ဆိုရင်တာယာပွင့်ထွက်နိုင်တာပဲဖြစ်ပါတယ်ဒါကြောင့်မို့မိတ်ဆွေတို့ရဲ့ကားမှာဒီလိုပုံစံမျိုးတာယာကိုအသုံးပြုထားတယ်ဆိုရင်ကွန်ကရစ်လမ်းတွေမှာမောင်းနေတာဒါမှမဟုတ်ရင်အပူပိုင်းဒေတာတွေမှာမောင်းနေတယ်ဆိုရင်တော့တာယာကိုပြန်ပြီးတော့လဲလှယ်ပေးတင်တာပဲဖြစ်ပါတယ်ဒီလိုတာယာမျိုးကတော့အသုံးမပြုသင့်ပါဘူးဒါပေမဲ့လည်းနှင်းနေထူထပ်နေတဲ့နေရာရေခဲပြင်ကြီးရှိတဲ့နေရာမှာဆိုရင်တော့ဒီလိုပုံစံတာယာကိုအသုံးပြုသင့်တာပဲဖြစ်ပါတယ်တာယာတွေမှာကတော့အမျိုးအစားတွေကတော့အများကြီးပဲရှိပါတယ်တာယာရဲ့ဘေးပေါင်မှာဆိုရင် A ပိုင်း D, R ပိုင်း D, M ပိုင်း D, H ပိုင်း D ဆိုပြီးတော့ဖော်ပြထားတာပဲဖြစ်ပါတယ် A ပိုင်း D ဆိုတာကတော့အလွယ်ဆုံးပြောမယ်ဆိုရင်တော့ all season တာယာပဲဖြစ်ပါတယ်ဘယ်ရာသီဥတုပဲဖြစ်ဖြစ်ဘယ်အနေထားပဲဖြစ်ဖြစ်အသုံးပြုလို့ရတဲ့တာယာမျိုးစားပဲဖြစ်ပါတယ်R ပိုင်း D ဆိုတာကတော့လမ်းကျန်းတွေမှာအသုံးပြုတဲ့တာယာမျိုးစားပဲဖြစ်ပါတယ်။ M ပိုင်း D ဆိုတာကတော့ရှုံ့နှုံထူထပ်တဲ့လမ်းတွေမှာမောင်းနေတဲ့တာယာမျိုးစားပဲဖြစ်ပါတယ်။တချို့ရဲ့တာယာတွေမှာကတော့ H ပိုင်း D ဆိုပြီးတော့ရေးထားပါတယ်။ H ပိုင်း D ဆိုတာကတော့ highway မှာအသုံးပြုတဲ့တာယာမျိုးစားပဲဖြစ်ပါတယ်။ဒါကြောင့်မို့မိတ်ဆွေအနေနဲ့အသုံးပြုတဲ့လမ်းပေါ်မူတည်ပြီးတော့တာယာတွေကိုရွေးချယ်ပေးရမှာပဲဖြစ်ပါတယ်။ဒါကတော့ snow tire ရဲ့သင်္ကေတပဲဖြစ်ပါတယ်ဒီလိုပုံစံမျိုးနှင်းပွင့်ပုံစံမျိုးလေးတွေ့ရတယ်ဆိုရင်တော့ဒါက snow tire ပဲဖြစ်ပါတယ်ရေခဲပြင်လမ်းတွေမှာနှင်းနေထူထပ်တဲ့လမ်းတွေမှာအသုံးပြုတဲ့တာယာမျိုးစားပဲဖြစ်ပါတယ်ဒါပေမဲ့အပူပိုင်းဒေသမှာကတော့ဒီလိုသင်္ကေတပါတဲ့တာယာမျိုးစားကိုအသုံးမပြုသင့်ပါဘူးတချို့နိုင်ငံတွေမှာဆိုရင်ဒီလိုပုံစံမျိုးလမ်းဘေးမှာဆိုင်းဘုတ်တွေထောင်ထားတာပဲဖြစ်ပါတယ်ဒီမှာဆိုရင်တော့အော်တိုဘာလ1ရက်ကနေပြီးတော့မတ်လ31ရက်အတွင်းမှာဆိုရင် snow tire ကိုအသုံးပြုသင့်တာပဲဖြစ်ပါတယ်ဒါအပြင်တာယာတွေမှာချိန်းတွေကိုလည်းယူသွားတင်တာပဲဖြစ်ပါတယ်တချို့နေရာတွေမှာဆိုရင်နှင်းနေရမ်းထူထပ်တဲ့အတွက်တာယာတွေမှာချိန်းနေပတ်ပြီးတော့မောင်းရတယ်အဲ့လိုနေသားတွေကိုဒီလိုပုံစံမျိုးဆိုင်းပုံနဲ့ဖော်ပြထားတာပဲဖြစ်ပါတယ်နောက်တစ်ချက်အနေနဲ့ကတော့ကားနဲ့ကိုက်ညီတဲ့တာယာအရွယ်အစားကိုအသုံးပြုတင်တာပဲဖြစ်ပါတယ်ကားရဲ့တကားပေါက်မှာဆိုရင်အသုံးပြုတင်တဲ့ကားရဲ့တာယာဆိုက်ကိုလည်းဖော်ပြပေးထားတာပဲဖြစ်ပါတယ်တော်တော်များများကတော့ ring size ကိုပဲကြည့်ကြတာပဲဖြစ်ပါတယ်တာယာရဲ့ခွေ size ကိုပဲကြည့်ကြတာပဲဖြစ်ပါတယ်ဒါကတော့14ပဲဖြစ်ပါတယ်ဒီတာယာဆိုရင်လည်း14ပဲဖြစ်ပါတယ်ဒီရှေ့မှာရှိနေတဲ့ကဏ္ဍတွေကိုသိပ်ပြီးတော့မကြည့်ကြပါဘူးတကယ်တမ်းကတော့ဒီရှေ့မှာရှိနေတဲ့ကဏ္ဍတွေကလည်းအရေးကြီးတာပဲဖြစ်ပါတယ်ဥပမာအနေနဲ့တာယာစိုက်ကြီးတာကိုအသုံးပြုမိတယ်ဆိုရင်အင်ဂျင်ကလည်းပို့ပြီးတော့ယုံရမယ်ဂီယာပေါက်လည်းနာစီမှာပဲဖြစ်ပါတယ်တာယာစိုက်သေးတာကိုအသုံးပြုမိတယ်ဆိုလို့ရှိရင်တော့ကားကစီပိုစားမှာပဲဖြစ်ပါတယ်ဒါကြောင့်မို့ကားနဲ့ကိုက်ညီတဲ့တာယာအရွယ်အစားကိုသာအသုံးပြုသင့်တာပဲဖြစ်ပါတယ်တချို့ရဲ့ကားတွေမှာဆိုရင်တော့အသုံးပြုနိုင်တဲ့တာယာအရွယ်အစား2မျိုးကိုဖော်ပြပေးထားတာပဲဖြစ်ပါတယ်ဒါဆိုရင်တော့ကြိုက်တဲ့အရွယ်အစားကိုအသုံးပြုနိုင်တာပဲဖြစ်ပါတယ်မိတ်ဆွေတို့ကိုဒီဗီဒီယိုဖိုင်လေးမှာဘူးသရာဖြစ်မျှဝေပေးခဲ့တာကတော့ကားတာယာတွေနဲ့ view site တဲ့အချက်တွေကိုဘူးသရာဖြစ်မျှဝေပေးခဲ့တာပဲဖြစ်ပါတယ်ကျွန်တော်ရဲ့ဗီဒီယိုဖိုင်လေးကိုအဆုံးထိကြည့်ရှုပေးတဲ့အတွက်ကျေးဇူးအများကြီးတင်ပါတယ်ခင်ဗျာ